ဆရာကြီးမင်းသိန်းခါရေးသားခဲ့တဲ့မြေလျှောက်ဝိဇ္ဇာရွှေမြတာဆိုတဲ့ဝတ္ထုရှိကြီးကိုတင်ဆက်ပေးခြင်းပါတယ်။ဇလန်းစတနေ့တိုင်းပေါ်ကျွန်ုပ်ဟာမိပြီးစိုးရင်ရတဲ့ရက်ွက်ကြီးတစ်ခုမှလက်ခတ်စာမိခင်သမားလေးဖြစ်တန်မွေးဝမ်းကြောင်းပြုခဲ့ပါလေ။အဲ့ဒီရက်ွက်ကြီးမှာညစဉ်ညတိုင်းမိခင်သမားနှစ်ဦးလိုအပ်ပါတယ်။တူဦးဟာရက်ွက်ရှိအိမ်တွေကအလဲကျမိခင်ဆောင်တယ်။ကျန်တူဦးအတွက်တညကိုနှစ်ချက်နှုန်းနဲ့တွက်တစ်လငွေ60သတ်မှတ်ပါလေ။ကျွန်ုပ်ကိုညစဉ်ဆောင်ရတဲ့မိခင်သမားဖြစ်ငားပါတယ်။ကျွန်တော်ဟာနေကင်းမှာတခြားလူတစ်ခုလုပ်ပြီးညနေ6နာရီထိုးတာနဲ့မိခင်တဲ့သွားပါတယ်။ခဏလိုက်ထိုးတော့ကျွန်တော်မိခင်ဆောင်နေကြောင်းရက်ွက်ကသိစီဖို့နာယီတန်ကြောင်းခေါ်ပါတယ်။ကျွန်တော်ရဲ့မိခင်သမားတို့အတွက်လိုအပ်တဲ့ပစ္စည်းတွေကတော့ရင်းနှွေးကြမ်းတည်ဖို့အိုကြီးတစ်လုံး၊ငှဲ့တော့ဖို့ရင်းနှွေးကြရလေးတစ်လုံး၊အကြမ်းပကံနှလုံး၊လက်ဖက်ချောက်ဘူး၊ဒါအပြင်စီစဉ်ထားတဲ့လက်ဖက်ပလင်း၊စေးပေါ်လေး၊မိကျစ်၊စောင်းကြမ်းကြီးတစ်ထည်၊အရေးရှိရင်တိုက်ခိုက်ဖို့လူတရခန့်ရှိတဲ့ဝကြစ်တုတ်ကြီး၊ခြင်ရိုက်ဖို့အတွက်မြင်းမိရက်အပြင်တညာလုံးဖတ်ဖို့စောက်အုပ်တအုပ်တို့ဖြစ်ပါတယ်။ကျွန်တော်မိခင်တက်ကိုရောက်ပြီးနှစ်နာရီကြာတော့ရင်းနှွေးအိုးတက်လေးရှိပါတယ်။ရင်းနှွေးအိုးစုကန်နေ9မိနစ်လို့မှာလက်ဖက်ချောက်ခတ်ပါတယ်။ဒီလိုခတ်ပြီးလက်ဖက်ချောက်အပေါ့အပြင်တည်စီဖို့မဆူမီမှာပဲရင်းနှွေးကြမ်းကိုငှက်၃ချိန်ခတ်မိရပါတယ်။အပေါ့အပြင်ရင်းရွတ်တဲ့အခါမှာမီးနနာထိုးပေးရပါတယ်။ဒါကြောင့်ရင်းနှွေးအိုးနှုတ်သီးဟာတရှိရှိမီပြီးအိုးအတွင်းမှာဘလောင်ဆူနေပါတယ်။အဲဒီအခါမှာရင်းနှွေးအိုးကိုချပြီးတော့ငှက်တော့ပါပါတယ်။ကြရားလေးတဲ့ကိုထဲ့တယ်ပြီးရင်ရင်ွေးတီတဲ့အိုးကြီးကိုမီးလျှော့ဖိုးပေါ်မှာပြင်တင်ထားလိုက်ပါတယ်။အဲဒီနောက်မှာတော့ကျွန်တော်ဟာအကျန်းပကံလုံးအတွင်းကိုရင်ွေးချမ်းကိုငှဲ့မိုးပေါ်ကိုမြှောက်ပြီးတော့ဘလို့ညွတ်လဲဆိုတော့ညံပွင့်ကြည်ဦးစားပေးလို့ဆူတောင်းပြီးအရာသာခံတောက်လိုက်ပါတယ်။ရှာနေတဲ့ပူလာရင်စီစိန်ထားတဲ့လက်ဖက်ကိုဇွန်ပြားလေးနဲ့ကော်ရှာပေါ်မှာတင်အရာသာခံမြုပ်လိုက်ပါတယ်။အဲဒီနောက်မှာတော့စောက်ကိုထုတ်ဖက်ပါတယ်။မြင်းသားစရာရှိတဲ့အရာတွေကိုတားတယ်ပြန်ဖတ်ဖို့လိုအပ်တာတွေကိုမှတ်သားတယ်စာဖတ်ပြီး10မိနစ်ခန့်ရောက်ရင်ရင်းနှွေးချက်တစ်ခွက်တောက်တယ်10မိနစ်ရောက်ရင်လက်ဖက်စားတယ်32မိနစ်ရောက်ရင်အပေါ့သွားတယ်30မိနစ်60ရောက်ရင်နာယီတန်ကြောင်းထက်ခောက်တယ်ဒီလိုနဲ့ပဲလက်ခတ်စာမိကင်သမားအလုပ်ကိုဘွားမှာချစ်ချင်းနဲ့နဲ့ကြီးလောက်ကန်ခဲ့ပါတော့တယ်မိုးလေးတဲ့ခါပစ္စည်းတွေကိုတင်စီ ATM မှာအပီအင်းစိန်ကန်နာပိုင်းမှာရှိတဲ့စံကူတော်ကိုသွားနှေးဆောင်တလက်ဝလောက်ရပါတယ်ဒီစံကူတော်မှာပလက်ကလတ်ထန်အဟောင်းကြီးကိုကိုယ်နဲ့တကိုတော်အရေးအောက်မှာအိတ်ဆက်လက်ရှိပါတယ်ဒီကလထန်ကြီးဟာအိတ်ဖို့အလွန်ကောင်းစီလေစွာနေကင်းမဖြစ်လို့ဘသူမှလည်းလာမခိုးစိတ်ချလက်ချအိတ်ခွင့်ရပါလေစိတ်ချလက်ချအိတ်ရတယ်ဆိုတာတနအိခွဲခန့်အနှောက်ရှက်ကင်းငင်အိတ်ရခြင်းကိုဆိုလိုတာပါတနအိခွဲခန့်အိတ်ရတာနဲ့ညကဆုံရှုံသွားတဲ့အရေးတွေဟာရင်းစားပြန်ရပါတော့တယ်ကျွန်တော်ဟာအရေးဝလွယ်သူဖြစ်ပါတယ်တချို့ကဒီလိုအရေးဝလွယ်ခြင်းကိုကြက်အိတ်ကြက်နိုးလို့ခေါ်ပါတယ်အမှန်စင်စစ်ကျက်တွေဟာအိတ်ဆက်တဲ့သတ္တဝါမဟုတ်ပါဘူး။မျက်စိစုံမိတ်မင်းုံသာမင်းတက်တဲ့သတ္တဝါပါ။ကျွန်တော်မှာတော့မင်းုံသာမင်းတဲ့သတ္တဝါမဟုတ်အိတ်ဆက်ရှိလဲအိတ်ရပါတယ်။မင်းုံနဲ့မကျဉ်းနေနိုင်ပါဘူး။ဒါကြောင့်ကျွန်တော်ဟာအိတ်ဆက်ခြင်းပေါ်မှာအခုဆောင်ဖို့ကိုလုပ်ထားပါတယ်။အိတ်ဆက်ရှိရင်အိတ်ချလိုက်၊နိုးဆက်ရှိရင်လည်းနိုးထားလိုက်တဲ့။ကျွန်တော်အိတ်မပြောဘဲနိုးလျက်တွေးဝေငင်းငိုင်နေခြင်း၊ငိုင်းမြေခြင်းမရှိရလေအောင်လေ့ကျင့်ထားသလိုအဲ့တဲ့ခါမှလည်းအိမ်မပြောပဲဟိုတွေးဒီတွေးတွေးနေခြင်းဖြစ်ပြီးတဲ့ကိစ္စတွေကိုစွန့်နေခြင်းဒါတွေမရှိအောင်အထူးလေ့ကျင့်ထားပါတယ်ကျွန်တော်ဟာအမှန်စင်စစ်ခံစားမှုနေသူပါဒါကြောင့်ကျွန်တော်နဲ့ရင်းနေသူတွေကကျွန်တော်ကိုစိတ်ယုတ်တယ်စိတ်ယုတ်လို့ခေါ်တဲ့နေရာမှာလည်းမြန်မာဘာသာနဲ့စိတ်ယုတ်လို့အတိအကျခေါ်မှာကိုအားနာတာကြောင့်အင်္ဂလိပ်လို robot တဲ့အဲ့ဒီကာလမှာကျွန်တော်မိတ်ဆွေတွေကကျွန်တော်ကို robot အောင်ထုံးလို့ကြွားရမှာတချို့ကခေါ်ပါတယ်ရှေ့မှာတော့တချို့ကပြောပြောနှင်းနှင်းပဲပြောပါတယ်မီးကင်းကလည်းနနက်6နာရီသိန်းလမ်းမေးရေပုံပိုင်းမှာမျက်နှာသက်အပေါ်စားထမင်းကြော်ဆိုင်မှာထမင်းကြော်တပွဲစားခញ្ញညက်လက်ဖက်ချောက်ခတ်ထားတဲ့ရင်းနှီးချက်၄ခုထမင်းနဲ့ဆင့်တော့ပြီးတာနဲ့အင်းစိန်ကန်နာစံကူတောင်ကိုသွားပလက်ကလက်ထိုင်အစုပ်ကြီးကိုခင်းတနိုင်ခွဲကြည့်သည့်အိတ်အိယာကနိုးရတဲ့သူများအိမ်ရှိမှာချထားတဲ့ရေတိုင်ကြီးကရေကိုခတ်မျက်နှာသက်တပိုးတပွားသွားပြီးတာနဲ့ဂိုတောင်နဲ့အနီးဆုံးအိမ်တွေကိုတက်သွားရင်းနှီးချက်၄ခုလောက်တောက်စာအုပ်တော့ကိုထုတ်ဖတ်မှတ်စုထုတ်ပါတယ်စာချက်တယ်နေကင်းနှစ်နာရီထိုးတဲ့အခါအင်းစိန်တော်မြတ်ထမင်းဆိုင်ကိုသွားဈေးပေါ်ဆုံးဟင်းနဲ့ထမင်းစားပါတယ်ထဲပေးတဲ့တိုးစရာတွေကိုတော့အညှိုးနဲ့စားလိုက်ပါတယ်ဒါကြောင့်တော်မြတ်ကကျွန်တော်ကိုနင့်ကိုရောင်းရတာတိုးစရာပုံနဲ့တော့မတန်ဘူးငအောင်ထုံးရဲ့လို့ပြောလို့ရှိပါတယ်တော်မြတ်မှာယောက်ျားရှိပါတယ်တော်မြတ်ရဲ့ယောက်ျားကဦးတန်းကျွဲတဲ့ဦးတန်းကျွဲကတော့ဒီကောင်ကနားဘွားကလာတာဒါကြောင့်ချွာပေးတဲ့အရွက်အားလုံးစားပစ်တာတဲ့အဲ့ဒီလိုပြောပါတယ်အဲ့ဒီမှာကျွန်တော်ကခမရတို့ကိုပေးတဲ့ထမင်းဘိုးကအဲ့ဒီတိုးစရာတွေ့လဲပါတယ်တိုးစရာဘို့
ငံပြားရေးဖြောတို့လက်ပါတယ်ဗျာကျောင်းအနေနဲ့ငံပြားရေးဖြောတို့ခလုံးမောတော့သွားရင်တော့ခမရတို့လင်မယာမွေးတော့မှဆိုးလို့မတောက်တာဆိုပြီးပြောတော့တော်မြတ်ကငါတို့မွေးခြင်းမွေးပါစေဒီငံပြားရေးဖြောကိုမောတော့သွားစေမှလို့ပြောပါတယ်ဒီလိုနဲ့ကျွန်တော်နဲ့ထမင်းဆိုင်ရှင်လင်မယာဟာအလွန်ပဲခင်မင်ရင်းနှီးကြပါတယ်အဲ့ဒီထမင်းဆိုင်ဟာလက်ရှိချိန်ထိအင်းစိန်မျိုးကောက်ပဲတည်တဲ့ရုံရှိမှရှိပါတယ်ဆိုင်ရှင်ဦးတန်းကျော်ကတော့ကွယ်လွန်သွားရှာပါပြီ။ဒေါ်မြကလည်းအိုမင်းရင်ရလာပါပြီ။ဆိုင်မထွက်နိုင်တော့ပါဘူး။သာသမိတွေသာအခုထက်ဒီအင်းစိန်လဟာပြင်းစည်းမှာဆိုင်ဖွင့်လျက်ရှိပါတယ်။ဒီလိုနှစ်ချက်ထိုးထမင်းစားခြင်းဟာလည်းနှစ်စာလည်းဖြစ်တယ်ညစာလည်းဖြစ်တယ်။အဲ့ဒီအချိန်ကကျွန်တော်ဟာထမင်းတနက်သာစားပါလေ။နောက်မှတော့ကျွန်တော်ဟာထမင်းတနက်စားရတဲ့ပတ်သက်ပြီးတနက်ထဲစားရမယ့်အတူတူဥပုသ်ဆောင်ရင်ကောင်းမယ်လို့စဉ်းစားလိုက်ပြီးလို့ထမင်းကိုနှစ်ချက်တိုးမှမစားပဲ7နာရီမှစားတယ်7နာရီထိုးကနေလက်ဖက်ရည်တစ်ခွက်တောက်တယ်အဲ့ဒီနောက်မှာဘာအဟာရမှစားမတော့ဘဲနဲ့ဥပုသ်ဆောင်လိုက်ပါတော့တယ်စားစရာမရှိလို့ငတ်နေရင်ဥပုသ်ဆောင်ခြင်းဟာပညာသားပါတဲ့လောရဲ့ဖြစ်ကြောင်းကိုကျွန်တော်ဟာတိတ်တတဆိုတဲ့ဝိထုတစ်ပုဒ်မှာသင်ကြားပေးထားတာမဟုတ်ပါလားအဲ့ဒီတိတ်တတဆိုတဲ့ဝိထုဟာဂျာမန်လူမျိုးစာရေးဆရာကြီးဟာမန်ဟက်ရေးသားပြီးမြန်မာဘာသာကိုဆရာပါဂူကပြန်ဆိုထားတဲ့ဝိထုလည်းဖြစ်ပါတယ်တညမှာတော့ကျွန်တော်ဟာမိခင်တဲကိုသွားပြီးတော့ရင်နွေးအိုးတည်ပါတယ်ရင်နွေးဆူတဲ့အခါကြရားလေးတည်းငှဲ့ပါတယ်ပြီးတော့အဲ့ဒီကြရားတွင်းမှာရင်နွေးပကံတဲကိုငှဲ့ပါတယ်ပြီးတာနဲ့ဒီချမ်းပကံကိုကိုင်မိုးဘော့ကိုမြှောက်ပြီးညံပွင့်ကြည်ဦးစားပေးလို့ထပ်ဆူတောင်းရင်နွေးချမ်းကိုတောက်ပါတယ်ကျွန်တော်အပြုတ်မှုကိုကြည်ပြီးအဲ့ဒီညကကျွန်တော်နဲ့အတူမိခင်ဆောင်ရတဲ့အဖိုးကပြုံးပါတယ်ဒီပြုံးနောက်ကွယ်မှာနတ်ဆိုင်တဲ့အဘိဓမ္မာရှိကြောင်းကျွန်တော်ရိပ်စားမိလိုက်ပါတယ်ဘာပြုံးတာလဲအဖိုးကြီးဟာဩမောင်ရင်ကညံပွင့်ကြည်ရေးဦးစားပေးဆိုတဲ့စကားကိုသဘောကျလို့ပြောတာဟေ။ဘာလို့သဘောကျလဲဆိုတော့ကောင်းလို့သဘောကျတာ။ဘာလို့ကောင်းလဲဆိုတော့ညံဟာရေးကြည့်တယ်လေ။ညံဦးစီးမှုမရှိရင်မာလိမ်မှုမပါတဲ့သင်္ဘောစီးရတယ်လို့ပေါ့။ဥတီချက်မရောက်နိုင်ဘူး။လူလောကမှာအကောင်းဆုံးယက်တီဖို့လက်နဲ့ဟာညံပညာပဲကွယ်။ဒါကြောင့်ပြောတာ။မင်းလောက်တာကိုတော်ရအောင်မဟုတ်ပါဘူး။သဘောကျလို့ပါကွာ။ကျွန်တော်ဟာအဖိုးကိုရင်းနှီးကြမ်းတစ်ခွနဲ့ပေးလိုက်ပါတယ်။ဒီမှာအဖိုးကြီးကရင်းနှီးကြမ်းတိုက်တဲ့အတွက်ကျေးဇူးတင်တယ်လို့ပြောလို့မင်းကျင့်တတ်မယ်ဆိုရင်တော့ငါပြောမယ်။ဘာမှမပြောဘဲကျင့်တတ်မယ်ဆိုရင်တော့ငါလည်းဘာမှမပြောဘဲနေကျင်တယ်။နည်းနည်းလေးလုပ်ပေးရတော့ကွာကျေးဇူးတင်ပါတယ်လို့ပြောတဲ့လူမျိုးကတိုးလူမျိုးမဟုတ်ဘူးကွာ။တိုးလူမျိုးမှာကျေးဇူးတင်ပါတယ်ဆိုတဲ့အသုံးနှုန်းမျိုးပြောစရာတော့မလိုဘူး။ဘာလို့လဲဆိုတော့တိုးလူမျိုးကတိုးခက်ခဲတူကကူညီတယ်။တိုးတို့တူကျွေးတယ်ပေးတယ်။အမြဲတမ်းကျေးဇူးပြုကြတယ်ဒါကြောင့်တို့လူမျိုးဟာကျေးဇူးတင်ပါတယ်လို့ပြောစရာစကားတော့မလိုတော့ဘူးဒီစကားကိုသုံးတဲ့လူမျိုးဟာတူဟုတ်တူကျေးဇူးပြုတာနဲတဲ့လူမျိုးတွေကွာကဲပါထားမှာတော့မင်းနဲ့ငါဒီညတညတော့မိခင်အိမ်မှာဆိုတော့တယောက်နဲ့မတယောက်တီးဖို့တော့လိုတာပေါ့ဟာဘဲနဲ့မိခင်အိမ်ရမှာလဲဗျဦးလေးဟာမိခင်ဆောင်မှာမဟုတ်ဘူးလားဟာငါအသက်ကြီးပြီကွာတညလုံးမဆောင်နိုင်ဘူးဒီတော့အိမ်ရမှာပဲဒါကြောင့်မိခင်အိမ်မှာပြောတာမိလောင်ရင်ဘယ်နဲ့လုံးလဲမီးလောင်ရင်တော့နိုးတာပေါ့ဟာငါလည်းမဟုတ်ဘူးတရက်ကွက်လုံးနိုးမှာနောက်ပြီးမင်းမထားရက်ကွက်မီးလောင်ရင်ကင်းသမားနိုးလို့ပြာမကြတဲ့ရက်ကွက်လုံးမရှိဘူးကွာနိုးနိုးမနိုးနိုးပြာကြတာပဲတို့ကဘာလို့နေတာမှတ်လို့လဲတန်ချောင်းခောက်တာပဲရှိရလေဒီအတွက်တော့ငါကထိုင်ပြီးစောင့်နေစရာမလိုဘူးမင်းမဲစောင့်လိုက်စမ်းကွာတော့အဖိုးကြီးကပြောပါတယ်အဲ့ဒီနောက်အဖိုးကြီးရဲ့နာမည်ကိုကျွန်တော်ကမေးပါတယ်အဖိုးကြီးရဲ့နာမည်ကဦးမွတီတဲ့ကျွန်တော်ရင်းနှီးချမ်းကိုတစ်ခွက်ပြီးတစ်ခွက်တောက်ပါတယ်အဖိုးကြီးကိုလည်းတစ်ခွက်ပြီးတစ်ခွက်ငှဲ့ပေးပါတယ်ကျွန်တော်ဟာအဲ့ဒီညကဆာမဖက်ဖြစ်ပါဘူးဦးမွဒီနဲ့စကားလက်ဆောင်ကြပြီးပြောနေပြီပါတယ်ဒီလိုဦးလေးရဘဝမှာအောင်မြင်မြင်ဖြစ်အောင်ရှောက်လန်းခြင်းတယ်ပြီးတော့ပြောပြအောင်မယ်ကျုပ်ကကျောင်းစာလည်းကောင်းကောင်းမသင်ခဲ့ရဘူးစေတန်းတော့မဟုတ်ဘူးဗျဒီခေတ်မှာကပညာတတ်တွေကအများကြီးပေါ်နေပြီဒါကြောင့်ကျွန်တော်အောင်မြင်စွာဘဝကိုရှောင်လန်းမှုဘယ်နေရာဘယ်ကွက်မှာပဲတူတူပိတ်ဆို့ခံနေရမှာမဟုတ်ဘူးလားဗျာ။ဩမင်းကတည်သွားတဲ့ငါသားတယောက်လောက်အရွယ်ပဲရှိပါတယ်။ငါသားကိုငါခေါ်တယ်လို့လူလေးလိုပဲခေါ်မယ်။မင်းကျင်နေရလား။ဩကျေးဇူးတင်ပါတယ်ပြောမှကျင်နေမယ်ဆိုရင်တော့ကျွန်တော်ပြောရမယ်ဗျို။အဲ့လိုပြောမိတော့ဦးမတီကအေးကွာမင်းကနှုတ်ခွန်းတုံ့ပြန်မှုတိတ်သွက်တဲ့လူငယ်ကွာ။နှုတ်တုံ့ပြန်ခြင်းကအခါခက်သိမှမကောင်းဘူးဆိုတာကိုမင်းတို့လောကကြီးကသင်ပေးလိုက်မယ်ဒီသင်ခန်းစာဟာငါအနေနဲ့မင်းကိုပို့ချရမယ့်သင်ခန်းစာမဟုတ်ဘူးသူ့အတန်ဟာကျွန်တော်ကိုပြစ်တင်နေရတယ်မတူပါဘူးချီးမွမ်းတယ်နဲ့လည်းမတူပါဘူးကျွန်တော်ကစိတ်ရှုပ်ထွေးသွားပါတယ်ထားပါတော့ဦးလေးဟာမင်းဘဝကိုရှောင်လန်းဖို့စူးစမ်းတာကတော့ဟုတ်ပါပြီစူးစမ်းဖို့စူးစမ်းနေတာလိုတယ်ကွာ
ဝင်းအင်းနေနဲ့ကွာဥမာပြောရင်စူးစမ်းနည်းနှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးကရုပ်ပိုင်းဆိုင်ရာစူးစမ်းမှုစိတ်ပိုင်းဆိုင်ရာစူးစမ်းမှုမင်းပြောပြလို့မင်းဟာအလုံးနှစ်ခုလောက်တယ်ထမင်းတက်နေတဲ့စားတယ်ပတ်စံကိုအရန်ချွေတာတယ်ပြင်မခန့်နေဆိုတာဒါတွေကရုပ်ပိုင်းဆိုင်ရာစူးစမ်းမှုကွာဒါတွေကထင်သလောက်အရာမရောက်ပါဘူးစိတ်ပိုင်းဆိုင်ရာစူးစမ်းမှုမှဘဝမှာဘာလို့လို့အောင်မြင်တာကွာစိတ်ပိုင်းဆိုင်ရာစူးစမ်းမှုနဲ့ပတ်သက်ပြီးကျုပ်ကိုပြောပြစမ်းပါဦးလေးဟာအမှန်တိုင်းဝင်ခံရရင်လေကျုပ်ကဘာမှမသိဘူးဗျအယိုးကန်တသက်ပဲအဲ့ဒီမှာဦးမဒီကဒီမားလူကလေးဟာလူတွေကဘာနဲ့တီဆောက်ထားလဲဆိုရင်လိန်စိတ်ရယ်ကုကုကိုအထင်ကြီးလို့စိတ်ရယ်အဲ့ဒီစိတ်နှစ်စိတ်နဲ့တီဆောက်ထားတာကွာဒါငါပြောတာမဟုတ်ဘူးเนาะစစ်ကမန်ဖရိုက်ဆိုတဲ့စိတ်ပညာပါရဂူကပြောထားတာဒီတော့ကုကုကိုအထင်ကြီးတဲ့စိတ်ရယ်လိန်စိတ်ရယ်ဟာလူဘဝရှင်သန်ရေးမှာအဓိကနေရာယူတဲ့ဟိကိုကိုကိုထင်ကြီးတဲ့စိတ်ဟာအထင်ကြီးကန်ခြင်းနဲ့အလိုတစ်ခုကိုဖြစ်စေတယ်။လိန်စိတ်ကတော့ memory ရမှတ်ဖြစ်စေတယ်။ဒါကြောင့်လူဟာအလိုရမှတ်နဲ့အသက်ရှင်နေတာဟုတ်ပါ။ရမှတ်ဆိုတဲ့စကားကိုလိန်စိတ်တစ်ခုတည်းအနေနဲ့သတ်မှတ်လို့တော့မရဘူးပေါ့။စွဲလက်မှတ်မော်တဲ့အရာအလုံးကိုအဲ့ဒီတည်းထည့်ရမှာပဲ။မင်းကလေးတယောက်ပန်းလှလှလေးပန်းကျင်တာလေးရမှတ်ပဲကွာ။သူ့ကိုလှလိုက်တာလို့ပြောခံကျင်တာလည်းအလိုပဲကွာ။ဒါကြောင့်လူမှာအလိုရမှတ်နဲ့ကင်းပြီးဘာမှမဖြစ်ဘူးကွာ။အတိအကျမှတ်သားဖို့ကတော့လူဆိုတဲ့အရာဟာလူရမက်နဲ့အတူဖြစ်နိုင်တဲ့တရားမျိုးပဲကွာတိတ်ပြီးမှန်တာရောဦးလေးဟာဒါကိုကြုံနေနေညင်းဖို့မရှိပါဘူးအဲဒီနောက်ဦးမှုဒီဟာရေလွှဲချက်တစ်ခွက်ငှက်တော့လိုက်ပြီးဒါကြောင့်လေအမေရိကန်ကကဘာကျော်ဒေးကနဲ့ကြီးဆိုတဲ့ပုံကလူတွေဟာအထင်ကြီးခံကျင်တဲ့စိတ်တွေအမြင့်တွယ်နေတယ်တဲ့ဒါကြောင့်အထင်ကြီးခံကျင်တဲ့စိတ်ကိုစန့်ကျင်မှမလုပ်ရဘူးတဲ့အဲ့ဒီအထင်ကြီးခံကျင်တဲ့စိတ်ကိုစန့်ကျင်မှလုပ်တာပါလဲဆိုရင်အပြစ်တင်တာပဲတဲ့ဘလို့အချင်းနေမျိုးမှဖြစ်ဖြစ်တစ်ဖက်သားကိုအပြစ်မတင်ဘူးဒေးကတ်နဲ့ကြီးကရေးထားတယ်ကွာအဲ့ဒါမှန်လားဦးလေးရမှန်တယ်ဝလူကလေးရလူမှုဆက်ဆံရေးမှာတစ်ဖက်သားကိုအပြစ်တင်စကားပြောတာလောက်ကြီးတဲ့ပုံမှားဟာဘယ်မှမှမရှိဘူးတစ်ဖက်သားကိုအပြစ်တင်စကားပြောတာဟာပေါင်းတင်ဆက်ဆံရေးမှာပုံမှား300ထက်အရေးကြီးတယ်ဟေးဒါကြောင့်ပြစ်တင်တာကိုရှောင်ကျဉ်ရမယ်ဆိုတဲ့စကားဟာအမှန်ပဲအခုလူလေးကိုအဘပြောချင်တာကဒီစကားမဟုတ်ဘူးလူဘဝတိုးတက်ရာစိတ်နဲ့စူးစမ်းရမယ်လို့ပြောတယ်မဟုတ်လားအဲ့ဒီတော့စိတ်ရဲ့လေးကျင်ကန်နဲ့အများကြီးလို့တာပေါ့ဒီလေးကျင်ကန်နဲ့မှာပထမဆုံးသဘောပေါက်ရမှာကအပြစ်တင်တာကိုရှောင်ကျင်ဖို့ပဲသူတစ်ပါးကိုလည်းအပြစ်မတင်နဲ့သူတစ်ပါးကိုအပြစ်မတင်မှုအရေးကြီးသလိုကိုကိုကိုလည်းအပြစ်မတင်မှုအရေးကြီးတယ်ဒါကိုစိတ်လေးကျင်ကန်လေးကျင်တဲ့သူတော်ပြများကသတိမထားမိဘူးကဘယ်တော့ကငါဘလို့မလုပ်မိလို့ငါဒုက္ခတွေ့တာပဲဆိုတဲ့တွေးကနောင်နာဆိုတဲ့မျက်နှာဖုံးကိုဆွတ်ထားပြီးကိုကိုကိုအပြစ်တင်တာပဲမဟုတ်လားဒီတော့အဲ့ဒီလိုအပြစ်တင်မိတာနဲ့အတွင်းကမူလစိတ်ကိုထိခိုက်စေတယ်ကွာအဲ့ဒီလိုထိခိုက်ပြီဆိုရင်အတွင်းကစိတ်ကဘာပြန်ပြောသလဲဆိုတော့ဖြစ်မဖြစ်ရလေဆိုတဲ့စကားပဲပြန်ပြောမှာပေါ့အဲ့ဒီလိုပြောပြပြီဆိုရင်တော့စိတ်ရဲ့လေ့ကျင့်ခန်းလုပ်ဖို့ခက်ခဲသွားလိမ့်မယ်အကောင်းဆုံးကတော့ကွာအဲ့ဒီတော့ငါအဲ့ဒီလိုမလုပ်မိတာငါမှအပြစ်မရှိဘူးအချိန်နေကြောင့်မလုပ်မိတာဖြစ်တယ်အဲ့ဒီတော့ငါအဲ့ဒီလိုလုပ်တာဟာငါမှအပြစ်မရှိဘူးအချိန်နေကြောင့်လုပ်မိတာပဲဒီလိုအစဉ်သဖြင့်ခံယူလိုက်ကွာဒါဆိုရင်အစဉ်ပြေသွားလိမ့်မယ်တကယ်ပဲလားဦးလေးဟာတကယ်ပေါ့ကွာမင်းတို့ကတော့ကြုံတွေ့ခဲ့ရတဲ့အမှားအလုံးဟာမင်းတို့ကတော့ညံ့လို့မဟုတ်ပါဘူးအခြေအနေနဲ့ချိန်ခါပုံမှာဖြစ်ခဲ့တာပဲအဲ့ဒါဟုတ်မဟုတ်ဆိုတာမင်းပြန်ပြီးစဉ်းစားပေါ့ကျွန်တော်ဟာစေးဘောလေးကိုခွာရင်ကျွန်တော်ကျူးလွန်ခဲ့တဲ့အမှားတွေကိုလိုက်ပြီးတော့စဉ်းစားမိပါလေဦးမွတီပြောတဲ့အတိုင်းပဲအခြေအနေနဲ့ချိန်ခါပုံမှာလုပ်ခဲ့တဲ့အမှားတွေသာဖြစ်ကြောင်းအံ့ဩဖွယ်တွေ့ရှိရပါတယ်ဒါပြင်မကအမှားဆိုတဲ့အရာတွေဟာစဉ်စစ်အဖြစ်တကယ်အမှားတွေမဟုတ်ပဲအချိန်ခံနဲ့လိုက်ပြီးအမှားလို့ပြောပြရတဲ့အရာတွေပါဒီအမှားတွေဟာနောက်တစ်ချိန်မှာအမှန်တွေဖြစ်ကောင်းဖြစ်နေပါလိမ့်မယ်ဥပမာပြောရရင်ဆရာဆန်ဟာလက်သမားခေါင်းဆောင်ပြုမိတာကြောင့်ကျိုးစင်မှာအသက်ဆုံးသွားတယ်ဒီအရာကိုအမှားလို့ဆိုရမှာလားနောက်လွတ်လပ်ရပြီးတဲ့အခါလက်သမားခေါင်းဆောင်ကြီးဖြစ်ဆရာဆန်ကိုဂုဏ်ပြုကြတယ်သုံးဆွဲတဲ့ငွေကြေးမှာဆရာဆန်ပုံကိုထည့်သွင်းရတယ်ဒါဆိုရင်အမှားဆိုတဲ့အရာဘယ်မှာလဲအမှန်ဆိုတဲ့အရာဘယ်မှာလဲဒီအရာတစ်ခုဟာအချိန်ကာလနဲ့ဆုံးဖြတ်ရမယ့်အရာတွေမဟုတ်ပါလားဦးမဒီဟာရင်းနှီးကြတဲ့ခွမောတော်ပြီးဒီလိုရှိတဲ့လူလေးရေခရီးရန်ဘာသာမှာဆိုရင်ဖျားသခင်ကလူတယောက်ကိုနောက်ဆုံးနေ့မရောက်မချင်းအပြစ်ရှိတယ်လို့ယူဆတော့မဟုတ်ဘူးတဲ့ဒါကြောင့်နောက်ဆုံးနေ့မရောက်သေးပဲကိုကုတ်ကိုဘာလို့အပြစ်တင်ရမှာလဲကွာဦးလေးပြောတာမှန်တယ်ကျွန်တော်လက်ခံတယ်ကြီးမားရင်သန်တဲ့စိတ်ဓာတ်ပါရှင်ဖြစ်ဖို့ကကိုကုတ်ကိုအပြစ်မတင်မိဖို့ပဲဒီနေရာမှာဒေးကန်နေကြီးပြောတဲ့စကားကိုပြန်မှတ်ရအောင်ပြောပဲပြားရင်ကိုလိုချင်ရင်ပြားအောင်ကိုမဖြတ်ဖို့အရေးကြီးတယ်ကွာစိတ်တလည်းကြီးမားရင်သင်ခြင်းနဲ့ကိုကုတ်ကိုလည်းမကြခဏအဖြစ်တင်မယ်ဆိုရင်မင်းရဲ့စိတ်ဟာဖြစ်မဖြစ်ရလေဆိုတဲ့ညည်းတံခါလွဲပြီးဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ဒီကောင်မှကျွန်တော်ဟာအကျမ်းပကံတွေကိုရင်းနှီးချက်လေးငှက်ထလိုက်ပြီး
အဲ့ဒီအကြံပကံကိုဟိုးကောင်းခင်ကိုမြှောက်ပြီးတော့ငါကောဘတော်မှအပြစ်မတင်တော့ဘူးလို့ရွတ်ဆိုလိုက်ပါတော့တယ်။နောက်တနေ့ညနေကျွန်တော်ဟာအင်းစိန်ကနေပြီးတော့မိခင်ဆောင်တဲ့ရက်ွက်စီကိုပြန်ခဲ့ပါတယ်။အဲ့ဒီနေ့ကကျွန်တော်ဟာလာပြီးရထားလက်မှတ်ကုံဆုံးတဲ့နေဆွဲဖြစ်တာကြောင့်ပေါ့ထော်ဘူတာကိုဝင်ပြီးရထားလာပြီးလက်မှတ်လောက်ရပါတယ်။အဲ့ဒီအချိန်ကကျွန်တော်ကဲသို့ပဲရထားကိုလာပြီးပြီးစီးသူတွေဟာပေါ့ထော်ဘူတာမှာပြုလုပ်လို့ရှိပါတယ်။ပေါထော်ကလည်းအင်းစိန်ကိုလာပြီးလက်မှတ်ခုနှစ်ချက်ခွဲကြပါတယ်ဒီခီးဟာမြို့ပရထားရဲ့ခီးတစ်ဝက်အတိပါဘယ်ရစ်ကစီစီညာရစ်ကစီစီစီးလို့ရတာကြောင့်ဘသူမဆိုပေါထော်အင်းစိန်လက်မှတ်တာပြုလုပ်လို့ရှိပါတယ်ဒီလိုမဟုတ်ဘဲတခြားဘူတာကလုံရင်အနည်းဆုံးခီးမှစီးနေရမယ်လို့ဥပဒေရှိတာကြောင့်ဝေးတဲ့ဘက်မှပတ်မိရင်လက်မှတ်စစ်ကဖမ်းဆီးရေးယူနိုင်ပါတယ်ဒါကြောင့်မြို့ပရထားလက်မှတ်ကိုလာပြီးစီးသူတွေဟာပေါထော်အင်းစိန်လက်မှတ်တာလုပ်လို့ရှိပါတယ်ကျွန်တော်ဟာရထားလက်မှတ်အသစ်ပြုလုပ်ပြီးမိကင်းဆောင်မှုအတွက်ထွက်ခဲ့ပါတယ်မိကင်းတဲကိုည9နာရီရောက်တယ်ဥမ္မတီဟာကျွန်တော်ရဲ့ရင်နွေးတဲ့အိုးတဲတဲ့ခရားတစ်ဖက်ကြောင့်ဘူးတွေအထားတဲ့အင်္ဂါတောင်းယူပြီးရင်နွေးအိုးတွေတဲထားပြီးဖြစ်ပါတယ်ရင်နွေးတောက်ဖို့အတွက်ခရားလေးအတွင်းကိုတော့ထဲထားပြီးဖြစ်ပါတယ်သူ့ရဲ့ရှေ့မှာအထုပ်ကလေးနှစ်ထုပ်ချထားပါတယ်ဘလို့လဲလူလေးရဒီနေ့လက်ကုံရဲဆိုတော့လက်ကရမယ်ကွာဒီတော့မင်းပြောတဲ့ဒေါ်မြထမင်းဆိုင်ကိုလည်းလက်ကတော့ပေးရမယ်လာမီရထားလက်မှတ်လည်းတက်လို့ပါမယ်ပြီးတော့ဇမင်လည်းညှက်ရအောင်မယ်ပစိုးကလည်းဟောင်းနေပြီဆိုတော့တထယ်လောက်ဝယ်ဖို့အင်းစင်စီတွေလည်းဝယ်အောင်မှာဆိုတော့မိကင်းနဲ့လာဖို့တနာရီလောက်နောက်ကျသွားဟန်ရှိတယ်အဲ့လိုငါမင်းနောက်ကျမယ်ထင်လို့မင်းရဲ့ပစ္စည်းတွေအထားနဲ့အိမ်ကနေတွားပြီးတော့ပစ္စည်းတွေတောင်တောင်းထားပြီးပြီကဲဝါနောက်ဒီမှာရေနွေးကြမ်းလေးတစ်ခွက်လောက်တောက်လိုက်စမ်းပါဦးဦးလေးပြောတာအားလုံးမှန်တယ်ဗျတလုံးမှမလွယ်ဘူးဒါနဲ့ဒီထုံးနှစ်ထုပ်ကဘာလဲဗျဩခေါက်ဆွဲကြောင်နှစ်ထုပ်ကဒီနေ့ငါလည်းလက်ကထုပ်တယ်လေမင်းတစ်ထုပ်ငါတစ်ထုပ်စားမယ်အားထုံးကအတောင်းပါဘူးကမင်းတို့တော့ဝသားနဲ့လောက်ထားတယ်ဟွကျေးဇူးတင်ပါတယ်ဦးလေးဟာအရင်တော့ကျွန်တော်ဘက်ကိုခေါက်ဆွဲထုတ်ထိုးပေးလိုက်ပါတယ်ကျွန်တော်ဟာခေါက်ဆွဲထုတ်ကိုဖြည့်လိုက်ပါတယ်ခေါက်ဆွဲထုတ်ကပူပူနွေ့နွေ့ပဲရှိတာကြောင့်အခိုးမှုတော့ထလာပါတယ်အဲ့ဒီကဦးမတီဟာသူ့ရဲ့ပတ်ထုလက်ဆွဲအိတ်လေးထဲမှာဝါတူတစုံကိုထုတ်ကျွန်တော်ကိုခေါက်ဆွဲထုတ်အလဲကိုတူနဲ့ဖြည့်လိုက်ပါတယ်ပြီးတော့သူ့ရဲ့အိတ်ထဲကပလင်းလေးတလင်းကိုထုတ်ခေါက်ဆွဲမှုန်နေကြတဲ့ဖြူးပေးလိုက်ပါတယ်။စူးရှပြင်းထန်တဲ့မဆလာနှံ့ဟာနှာခေါင်းထဲဒိုင်းခနဲ့ဝင်လာပါတယ်။တရုတ်ခေါက်ဆွဲတဲ့ဘာကြောင့်မဆလာထည့်ရတာလဲဦးလေးရ။ဩခေါက်ဆွဲကြိုက်ပါတယ်ဆိုတဲ့လူ၁၀ယောက်မှာဒီလိုဝက်ချက်ကိုသိတဲ့လူ၁ယောက်မှမရှိဘူးကွာ။တရုတ်ကြော်တဲ့ခေါက်ဆွဲကြော်ကိုကလားကြိုက်တဲ့မဆလာဖြူးစားရတာဘလို့ရတာရှိတယ်ဆိုတာမင်းတွေ့လိမ့်မယ်။ပန်းသေးခေါက်ဆွဲနဲ့တူတယ်လို့မပြောနဲ့ပန်းသေးခေါက်ဆွဲချက်ပုံကတရုတ်ခေါက်ဆွဲကြော်နဲ့ဇင်းတယ်ကွာ။စီတထက်အသားတထက်ပါတဲ့ဝက်သားကိုဝိုင်းရင်နှာခေါင်းမှာမော်ဆလန်နဲ့ရနေဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးမင်းစားကြည့်ကွာအရင်တော့ဦးမတီဟာသူ့ရဲ့ခေါက်ဆွဲတော့ကိုဖြဲ့ခေါက်ဆွဲတွေကိုဝါတူနဲ့ဖြဲမဆလာတွေထည့်ပြန်ပါတယ်ပြီးတော့ကျွန်တော်ကိုဝါတူတစုံပေးတယ်သူ့အတွက်လည်းဝါတူတစုံယူပါတယ်ကျွန်တော်ဟာခေါက်ဆွဲကြော်ကိုစားကြည့်တယ်အစပထမတော့တစ်မျိုးကြည့်ပြတစ်လုံးနှစ်လုံးစားကြည့်တော့မဆလာနဲ့ဟာကျွန်တော်ရဲ့စားခြင်းစိတ်ကိုတော်တော်လေးလှုပ်ဆော်လာတယ်ဒါတော့ကျွန်တော်ကကလာနဲ့တရုတ်ပေါင်းသွားတာပဲဦးလေးရကလာမျိုးကလုံးမျိုးခုံနှားတယ်နှားတယ်ကွာတရုတ်ကအသားဖြူတယ်အဖေကလာအမေတရုတ်ဖြစ်ဖြစ်အမေကလာအဖေတရုတ်ဖြစ်ဖြစ်မွေးလာတဲ့ခလေးတွေကလှတတယ်ကွာဟုတ်မှာပါဗျာအဲ့ဒီအချိန်ကစားပြီးကျွန်တော်ဟာခေါက်ဆွဲကြော်စားတဲ့အခါမဆလာတထုပ်အစ်စ်လိုက်ရပါတယ်ခေါက်ဆွဲကြော်စားပြီးတဲ့အခါကျွန်တော်ဟာလက်ဖက်ရည်ကြမ်းတစ်ခွက်ငှဲ့ပြီးမိုးပေါ်ကိုမြှောက်ပြီးတော့ငါကငါဘတော်မှပြစ်မတင်တော့ဘူးလို့ယူဆတော့ဦးမတီကဒါအမှန်ဆုံးပေါ့ငါလူရလူမာကလိုအပ်ချက်တွေရှိတယ်ဒါတွေကိုစစ်စစ်လိုက်ရင်1အသက်ရှင်ကျင်တဲ့2အစာအာဟာရလုံးလုံးလောက်လောက်စားကျင်တဲ့3အေးဝဝအိတ်ကျင်တဲ့အမိုးကနဲ့လုံးလုံးကျုံကျုံနေကျင်တဲ့ငွေလိုကျင်တဲ့ဘာကြောင့်လဲဆိုတော့ကိုလိုရှိတာတွေကိုလုပ်ဖို့ငွေနဲ့ဝယ်မှရတာကိုမှသာသမိတွေရှင်ရင်သူတို့ကောင်းစားတာမြင်ကျင်တဲ့တည်ပြီးတဲ့အခါနောက်ဘဝမှာကောင်းတဲ့မွန်တဲ့နေရာကိုရောက်ချင်တယ်ချီးမွမ်းတယ်ခံကျင်တယ်အခုငါပြောတဲ့ရှစ်ချက်ကလူတိုင်းလုံးနေနေလိုချင်တဲ့အရာတွေကွာအဲ့ဒီရှစ်ချက်ထဲမှာဈေးအနည်းဆုံးနဲ့တန်ဖိုးအရှိဆုံးအရာကချီးမွမ်းခံကျင်တဲ့စိတ်ကွာဒီတော့စိတ်တန်ကြီးမှရင်သန်လို့တဲ့လူတယောက်ဟာသူများကကိုယ့်ကိုချီးမွမ်းတာမချီးမွမ်းတာအပါထားညစဉ်ညာတိုင်းအိတ်ခံနေတိုင်းကိုယ့်ကိုယ်ကိုချီးမွမ်းရမယ်ကွာချီးမွမ်းတဲ့နေရာမှာလဲကိုယ့်မှာမရှိတဲ့အရေးချင်းတွေကိုပေါ်ထုတ်ပြီးကိုယ့်ကိုယ်ကိုမြှောက်ပင့်နေတာမျိုးကိုမပြောဘူးဥပမာကွာအင်မတန်ရုပ်ဆိုးတဲ့တယောက်ကငါသိမ့်လာတယ်လို့ချီးမွမ်းလို့ဘယ်ရမလဲတဘာဝလည်းမကြဘူးလေကိုယ့်စကားကိုယ်လည်းပြန်ယုံဖို့တော့ခက်ပဲဒီလိုမျိုးဆိုရင်တော့ဘဲကောင်းမလဲကွာတဘာဝလည်းမကြတော့အဲ့ဒီလိုမျိုးဆိုရင်အကျိုးမရှိဘူးဒီတော့ဘလို့ချီးမွမ်းတင်လဲငါဟာစိတ်တက်အင်အားကြီးမှရှင်တန်တယ်တနည်းချက်တနည်းရှင်တန်တည်ထရှင်တန်လာတယ်ငါစိတ်ဟာဘလို့အကြောင်းနဲ့မှ
ရင်းရိုင်တော်လို့မရှိဘူး။ဒါကြောင့်ငါနဲ့တွဲကြုံစုံစည်းတဲ့လူတွေစိတ်ကိုတော့ငါလွှမ်းမိုးနိုင်တယ်လို့ချီးမွမ်းရမယ်။နေပါဦးအဲ့ဒီလိုချီးမွမ်းတော့ဘာလို့ဒီထူးခြားလာမှာလဲ။ဥမာဝါကလေးတယောက်ကိုဘာလို့လို့လူကြီးတယောက်ကမင်းလုံးလို့ဘာမှမဖြစ်ဘူးလုံးမနေနဲ့အဲ့ဒီလိုအညွန်ချိုးတဲ့စကားနေတိုင်းပြောကြည့်ပါလား။ဒီကလေးကတကယ်ပဲကွာသူလုံးလို့ဘာမှမဖြစ်ဘူးဆိုတော့ယုံကြည်သွားတယ်။ညွန်တုံးတဲ့ကောင်လေးတွေဖြစ်သွားတယ်။အဲ့လိုမဟုတ်ပဲကလေးတယောက်ကိုလောက်ကွာကလေးမင်းလောက်တာကုန်ဖြစ်တယ်မင်းလောက်နိုင်တယ်လို့ပြောကြည့်ဒီကလေးကကိုယ့်ကိုယ်ကိုတကယ်ယုံကြည်လာလိမ့်မယ်ငါလုံးရင်ငါတကယ်ဖြစ်တယ်ဆိုတော့အညွန့်လဲတလူတက်လာတယ်အဲ့လိုပဲညာအယောင်ဝန်တိုင်းမင်းကိုမင်းငါကတော့အလကားကောင်စိတ်တက်ကလည်းပြော့လိုက်တာမပြောနဲ့ငါရဲ့စိတ်ကိုလူတကာရဲ့စိတ်ကလွှမ်းမိုးနိုင်တာပဲဘာဖြစ်ဖြစ်ငါဟာအောက်ကျနောက်ကျလူစားမျိုးလို့နေ့တိုင်းမင်းတွေ့ကြည့်မင်းညာပေါင်း120လောက်တွေးတာနဲ့မင်းဘွားဟာတုံညာအောက်ကိုယူစနာ100လောက်ဆင်းသွားပြီဟေးဒါကြောင့်ကိုကုတ်ကိုအပြစ်မတင်ရဘူးကိုကုတ်ကိုချီးမွမ်းရမယ်ကိုလုံးနိုင်တဲ့အရေးချင်းတွေကိုမကြောက်မကြချီးမွမ်းခံဖွင့်ရမယ်ဗျဟာအဲ့လိုလုံးရင်အချောက်တိုက်ဘဝင်မြင့်စိတ်ကြီးဝင်တဲ့ယောဂဝင်လာမှာမဟုတ်ဘူးလားရှေးလူကြီးတွေပြောသလိုဗျလူနေခြုံကြစိတ်နေပုံဗျအဲ့လိုမဖြစ်သွားမှာဟုတ်လားမဖြစ်နိုင်ဘူးလူကလေးကမင်းပြောသလိုဖြစ်တယ်ပဲထားအောင်လူနေလဲခြုံကြစိတ်နေလဲခြုံကြဆိုတော့လူကခြုံကြစိတ်ကဘုံဖျားရောက်တယ်ဆိုတာပိုမကောင်းမှုလားကွာခုငါပြောတဲ့နေကစိတ်ကြီးဝင်အောင်လုပ်တဲ့နေကွာဘဝင်မြင့်အောင်လုပ်တဲ့နေမဟုတ်ဘူးစိတ်တက်ဟာသေးနှုတ်ရင်မကောင်းဘူးကကြီးမြင့်မှကောင်းတာစိတ်ကြီးဝင်တာနဲ့ဘဝင်မြင့်တာဟာအပုံကြီးกว่าတဲ့လူကလေးရဲ့အဲ့ဒီခါမှာကျွန်တော်ဟာလက်ဖက်ရည်ကြံပကံတဲ့လက်ဖက်ရည်ကြံနဲ့ငှဲ့ထက်ပြီးဘယ်ကဖက်ရည်ပကံကိုကတ်မြောက်ပြီးတော့ငါကိုငါလေးလေးနဲ့နဲ့ချီးမွမ်းမယ်ငါမှရှိတဲ့အရေးချင်းတွေငါကိုယ်တိုင်ထုတ်ဖော်ပြီးညာတိုင်းငါနှလုံးသားကိုပြောမယ်လို့ရစ်ဆိုတော့မိခင်သမားဥမ္မတီကစင်ရဲ့လေချင်းကမှအရေးကြီးတဲ့အခြေခံနည်းနှစ်နည်းတော့မင်းသဘောပေါက်သွားပြီပဲ။ကဲ။ရှင်းနိုင်တန်ချောင်းခောက်လိုက်အောင်ဟေး။ကျွန်တော်လည်းနာကြီးခောက်တဲ့တန်တိုလေးကိုကောက်။တပင်မှာချိန်ဆွဲထားတဲ့မော်တော်ကားတန်ဘင်းကွင်းကြီးကိုအားရပါရတုံတုံနဲ့ခောက်လိုက်ပါတော့တယ်။နနက်မိုးလေးနဲ့ကကျွန်တော်ဟာအင်းစိန်ဆန်ကိုတောင်ကိုထွက်လာခဲ့ပြန်တယ်။ကိုတောင်ကိုရောက်တော့ထုံးစံတိုင်းပေါ့။ပလက်ကလထန်အစုပ်ကိုကိုတောင်ရိတ်မှချအိပ်ပါတယ်။အိပ်ခန့်နေကျွန်တော်ဟာကိုကိုကိုလေးလေးနဲ့ချီမွမ်းပါတယ်။ငါဟာစိတ်သက်ကြီးမှရှင်းတန်သူဖြစ်တယ်ဘလို့ကြောင်းတဲ့ကိစ္စဖြစ်ဖြစ်ငါစိတ်ဟာရောက်ရမခတ်ဘူးငါစိတ်ဟာကြောက်ဆောင်ကြောက်တုံးလို့ခိုင်ပါတယ်ဒါကြောင့်ငါနဲ့တွေ့ကြုံရတဲ့လူမှန်သမျှကိုငါဟာလွှမ်းမိုးနိုင်တယ်ငါမှာအရေးချင်းရှိတယ်လို့ကိုယ့်ကိုအနည်းဆုံးအခွန်40လောက်ရွတ်ဆိုပြီးတာနဲ့တပြိုင်နက်အိပ်ပျော်သွားပါတော့တယ်အဲ့ရကလို့တဲ့ခါသူတစ်ပါးရဲ့ရေတိုင်ကြီးမှာမျက်နှာသွားတက်ပါတယ်အိမ်တိမ်ကိုတက်ရင်းနှွေးချက်၄ခွက်ဆင့်တော့ပြီးတော့ကိုတော်ကိုပြန်လာစောက်တော့ကိုစတင်ဖတ်ရှုပါတယ်ကျွန်တော်စာဖတ်တဲ့အခါမှာအမှတ်တင်ကြတာရှင်မျိုးကိုသုံးပါတယ်ဒီအမှတ်တင်ကြတာရှင်မျိုးကတော့မိရောခြင်းကိုအနိုင်ရစေဖို့အကျဉ်းချင်းပြန်ပြီးဖတ်တယ်မယ်စာမှတ်စုစာအောင်မှာကူရည်ပြီးအလိုရှိကအသုံးပြုရမယ်စာတရားရှိချင်ရွတ်ဆိုပြီးအလွတ်ကျက်မရမယ်စာရင်းနှီးတဲ့မိတ်ဆွေကို၃ချိန်ထက်မနည်းစကားဆက်မိတိုင်းပြောရမယ်စာဒီစာကိုအကြောင်းပြုဆက်တွေးတော့ရမယ်စာတခြားစာအောင်မှာပါတဲ့စာနဲ့သဘောတရားတူတဲ့စာမရှင်းလင်းလို့ထပ်ဖတ်ဖို့နားလေတကြွသူတွေကိုတပည့်ခံမွေးမြန်းရမယ်စာရင်ထဲမှာပွင့်ပြီးကျဉ်တ်သွားတဲ့စာဒါကြောင့်ကျွန်တော်ဟာဖတ်တဲ့စာအုပ်တွေမှာဒီသင်္ကေတတွေဟာစာမျက်နှာတိုင်းလိုလိုမှတွေ့ရပါတယ်ကျွန်တော်ဟာအတန်းပညာမရှိလို့ပညာဘဟုသုတတိုးပွားစေဖို့အလွန်ကြိုးစားရပါတယ်ဒီသင်္ကေတတွေဟာပိတ်ဆို့နေတဲ့ကျွန်တော်ရဲ့အသိဉာဏ်ကိုဖွင့်ရတဲ့တော့တွေဖြစ်လာပါတယ်တော့တယ်လို့ဆိုရမှာလဲရိုးတော့တယ်မဟုတ်ပါဘူးရွှေနဲ့အတိပြီးတဲ့တော့တယ်နေပါဒီတော့တယ်ရှင်းချောင်းကိုကျွန်ုပ်ဟာမေ့လျော့သွားခြင်းမရှိပါဘူးဒါကြောင့်အကယ်လို့မေ့လျော့သွားရင်လဲမြမယူရဇနကာကိန်းလို့ဗီရင်အဟောင်းနဲ့တွဲဆက်မှတ်ထားပါတယ်ဒီဇနကာကိန်းမှာအခေါ်5မျိုးရှိပါတယ်အဲ့ဒီအခေါ်တွေကတီထွက်ပြက်ကြောက်ထီးနန်းဆန်ဆိုပြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဟာညံပွင့်သွားတဲ့သင်္ကေတအတွက်တလုံးတို့ပြီးတီထွက်ပြက်ကြောက်ထီးနန်းဆန်ပွင့်လို့မှတ်ထားပါတယ်။ဒါကြောင့်ကျွန်တော်စာဖတ်တဲ့သင်္ကေတတွေကိုခုလိုဖော်ပြလို့ရပါတယ်။ကျွန်တော်ဟာပညာဘုဒ္ဓရတိုးပွားစီဖို့အတွက်ဒီလိုအသေးစိတ်အကွက်ချစူးစမ်းပါတယ်။ဒါကြောင့်စာအုပ်တို့ဖတ်တဲ့အခါသူတစ်ပါးလိုမြန်ဆန်ခြင်းရှိပဲကြံ့ကြပါတယ်။ဒါပေမဲ့ကျွန်တော်ဖတ်ပြီးပြီဆိုရင်တော့ဒီစာအုပ်ကိုအလွန်နီးနီးမှတ်မိသွားပါတယ်။ဒီလိုမှတ်မိရတာလည်းအကြောင်းရှိပါတယ်။ဒီအကြောင်းဟာကျွန်တော်ဟာဖတ်ပြီးတဲ့စာတွေကိုနားထောင်မဲ့သူရှာပြီးတစ်ခေါက်ပြန်ပြောပြတတ်တဲ့ကိစ္စပါကျွန်တော်ပြန်ပြောတာကိုညင်းငွေ့ခြင်းမရှိဘဲနားထောင်တတ်တဲ့တငယ်ချင်းတူရှိပါတယ်သူ့နာမည်ကအုံးမြင့်တဲ့ဒီတငယ်ချင်းဟာကျွန်တော်လိုစာဖတ်ဝါဒနာမပါပါဘူးဒါပေမဲ့ကျွန်တော်ပြောပြတာကိုမညည်းမညူအစင်နားထောင်ပါတယ်ဒီလိုပြောပြလိုက်တော့ကျွန်တော်လဲ
ဖမ်းမိသားစာတွေကိုအလွတ်ရသွားပါတယ်ကျွန်တော်ဟာဝတ္ထုတွေကိုဖတ်ရမှာလဲအကြောင်းအရာသာမကစက်ကောင်တွေကိုပါအလွတ်ရအောင်ဖတ်ပါတယ်တညပေါ်ကျွန်တော်ဟာမြင်းနီကုန်းပန်းချံနီးဘန်းနဲ့ရောင်းတဲ့စလိတ်ဆိုင်မှာစေးဘောလေးလေးဝင်နေပါတယ်အဲ့ဒီချိန်တစုံတစ်ယောက်ကကျွန်တော်ရဲ့ပင်နီအင်ကြီးကိုလာပြီးတော့ကန့်ကြည့်ပါတယ်အဲ့ဒီလူရဲ့လက်ကိုကျွန်တော်ပုတ်ချလိုက်ပါတယ်အဲ့ဒီလိုပုတ်ချနေတဲ့ပြန်နဲ့ဒီလူကိုတိုက်ခိုက်ဖို့အတွက်စက္ကနဲနောက်လှည့်လိုက်ပါတယ်။ရွှေသူမဟုတ်ပါဘူးဗျာအသက်60နီးပါးရွယ်အဖာကြီးတယောက်ဖြစ်နေပါတယ်။နေပေါင်းဦးလေးကဘာလို့ကျွန်တော်အင်ကြီးလာခံရတာလဲ။ငါပင်နီအင်ကြီးကိုဖြောင်းမဲတွေ့ဖို့လဲကွာ။နီညူရောင်ရှိတဲ့ပင်နီကိုပင်နီလို့ခေါ်တယ်။ဖြူတဲ့ပင်ဖြူစားကိုပင်ဖြူလို့ခေါ်တယ်။မင်းဝင်ထားတာကပင်နီပြီမဲ့အကွက်ကွာ။ဘလို့ပြောရမလဲတော့မပြောနိုင်ဘူး။ပင်နီမဟုတ်ပါနဲ့ကွာ။တန်တရားဖြစ်လို့ကန်ကြီးမိတာပါငါလူရဲ့။မင်းကကပိုက်လိုက်ထင်ပြီးငါ့ကိုရင်မှုလို့လုပ်တာပေါ့ကျုပ်ကစာရေးဆရာတယောက်ပါစာရေးဆရာတင့်တယ်ဆိုတာကြားဘူးတယ်မဟုတ်လားကျွန်တော်အလွန်အံ့ဩတော့ပါတယ်ကျွန်တော်လေးစားတဲ့စာရေးဆရာလည်းဖြစ်တာကြောင့်ပိုအံ့ဩတော့ပါလေအားလဲနာတော့ပါလေဆရာတင့်တယ်ကိုအပြင်မှာတစ်ချိန်တစ်ခါမှမြင်ဘူးခြင်းမရှိပါဘူးသူ့ရဲ့တက်ပေါ်လေးကိုမဂဇင်းမှာခဏခဏတော့တွေ့ဘူးပါတယ်အဲ့ဒီနောက်တော့လက်အုပ်တော်ချပြီးတောင်းပန်လိုက်ပါလေကျွန်တော်ဟာဆရာရဲ့စာဖတ်ပရိသတ်ပါဆရာอ๋อဒါတော့ကို့လိုဖြေတာပဲဆာရေးဆရာလို့ပြောရင်လူတော်များကဆရာပြိသက်ပါလို့ပြောလို့ရှိတယ်အဲ့ဒီလိုပြောပါလေသူဟာစာဖတ်သူဖြစ်တယ်ကိုလည်းရှင်းနေမှမဟုတ်လားဒီလိုမဟုတ်ပါဘူးဆရာရကျွန်တော်ဟာဆရာရဲ့စာကိုတကယ်စာဖတ်ပြိသက်ပါဆရာရေးတဲ့စာတွေကပုံနှိပ်စက်တင်ထိုးရတဲ့စာမှန်သမီးကျွန်တော်ဖတ်ဘူးတယ်ဗျဟာတဲဆိုတဲ့စာပါလားဟာများများမပြောပါနဲ့ကြောက်ရေးတဲ့ဝတ်ထုတစ်ပုဒ်နာမည်ပဲပြောပြပါဆရာဟာအဲ့ဒီချိန်မှာကောင်းနေသူဖြစ်ပါတယ်ကောင်းနေတယ်ဆိုတော့ခုကစ်စကားနဲ့ပြောရင်တော့မူးနေပါတယ်ဒီလိုဆရာကြီးဆရာကြီးရဲ့ဝိထုတွေအားလုံးဖတ်ဖို့ပါတယ်အဲ့ဒီတည်းကကျွန်တော်အကြိုက်ဆုံးတစ်ပုဒ်ဆိုရင်တော့ကမ္မဖလာပဲဗျဆရာဟာကျွန်တော်လက်မောင်းကိုကင်ပြီးတော့ကမ္မဖလာဟုတ်လားဒါတော့အမှန်ပဲကြုတ်ရေးတဲ့နာမည်ကိုယ့်လူမှတ်မိတယ်လို့ပြောစမ်းကွာအဲ့လိုပြောတော့ပန်းချံစီယိုအုတ်တိုင်မှာကျွန်တော်ကိုထိုင်ခိုင်းပါတယ်ကျွန်တော်ဟာတနင်္သာရီမြို့ကတထေးကြီးဦးနကီမှာသူ့တစ်ပည့်မောင်ကန်ကောင်လူခဏယောက်တတ်မှုနဲ့ကြိုးစင်တင်ရတဲ့အထိအသေးစိတ်ပြောပြပါတယ်။ဆရာဟာအမူးပြေသွားပါတယ်။ဆရာဟာကျွန်တော်ကိုကို့လူကကိုရေးတဲ့ဝတ္ထုကိုကို့ထပ်မှတ်မိတယ်။ဒီတော့ကို့ကိုအင်ပြန်ပို့ပေးဆိုလို့ကျွန်တော်ဟာစိုက်ကားငှားပြီးကြီးမြင့်နိုင်ဦးဘုဘကိုပြန်ပို့ရပါတယ်။ကျွန်တော်ဟာခုနပြောတဲ့အတိုင်းမှတ်စုတင်ကြီးသားတွေနဲ့အသေးစိတ်ဖတ်ခဲ့တာကြောင့်ဆရာတင့်တယ်ကိုအသေးစိတ်ပြန်ပြောနိုင်တာဖြစ်ပါတယ်။ကျွန်တော်ဟာကိုတော်ဘေးမှာအရေးခုပြီးစာဖတ်ပါတယ်။ညနေပိုင်းရောက်တော့မိခင်ဆောင်နေတဲ့နေရာကိုသွားတယ်ကျွန်တော်ကစောနေလို့ဥမှုတီကိုဆောင်ရပါတယ်ဒီလိုဆောင်ရင်လက်ဖက်ရည်ကြမ်းကိုတေးရတယ်ဥမှုတီရောက်တော့သူ့လက်ထဲမှာအထုပ်လေးတစ်ထုပ်ဆွဲလာတာတွေ့ရတယ်ဥမှုတူကကျွန်တော်ကိုတွေ့တော့မင်းအတွက်ခောက်ဆွဲတုပ်လေးကွာဩဦးလေးကိုပြောအောင်မယ်ကျွန်တော်ကနေ့တိုင်း၈ပါးတီလာယူထားတာမဟုတ်တာပဲလူလေးရမင်းရပဲငါကြွေးတဲ့ခောက်ဆွဲကြောင့်မင်းစားတယ်မို့လားဒါတော့တလို့ရှိတယ်ဦးလေးရတလာလုံးဥပုပ်ဆောင်တယ်နေလွဲညစာမစားဘူးဒါပေမဲ့လာခထုတ်တဲ့ရက်ကိုတော့ဥပုပ်တွက်တယ်။ဒီနေ့တော့ချောင်းနေတဲ့ဦးလေးဆိုတော့စီချက်ခောက်စထရဝယ်စားတယ်။တခါကလေးလဲဝက်ချီတော်စုပြုတ်တောက်တာပေါ့ဗျာ။မဟုတ်မှလွယ်ရောကြီးမင်းဟာကုသိုလ်ရအောင်စောင့်တဲ့ဥပုပ်မဟုတ်ဘူး။မစားနိုင်လို့စောင့်တဲ့ဥပုပ်နဲ့တူပါရဲ့။ဩဦးလေးကလည်းဝက်တဲ့အခါမှာဥပုပ်ဆောင်တာကပညာသားအပေါဆုံးလုပ်ပဲမဟုတ်လားဦးလေးရ။အေးပါမင်းပြောတဲ့အခါလည်းမစိုးပါဘူးကွာ။အဲ့လိုပြောပြီးတော့ကျွန်တော်တို့ဝယ်လာတဲ့ခောက်ဆွဲထုတ်ကလေးကိုဖြီးလမ်းပေါ်မှာတွေ့တဲ့ခွေးတစ်ကောင်ကိုကျွေးလိုက်ပါတယ်။အဲ့ဒီနောက်ဦးမတီကငါလည်းစားပြီးပြီမင်းကလည်းဥပုသ်ဆောင်တယ်။ဒီတော့စားမဲ့သူမရှိရင်ခွေးကျွေးပြတာဟာပညာအပါဆုံးလို့ကွာ။အဲ့ဒီလိုပြောတော့ကျွန်တော်မှရည်ရပါသေးတယ်။ဒါကြောင့်ကျွန်တော်ဟာရင်းနှီးချက်တစ်ခုကိုငှက်ကောင်းကင်ကိုမြှောက်ပြီးဘာမှမယွတ်ချိုပဲနဲ့ဟောချလိုက်ပါတယ်။အဲ့ဒီမှာဦးမတီကဒီတခါမင်းဘာမှမယွတ်ပဲလက်ဖက်ရည်ချမ်းတောက်လိုက်ပြီးဟော။ဩဦးလေးကဘာမှထပ်မတင်ပြီပဲကျွန်တော်ကဘာရွက်ကောင်မှလည်းဗျဒီလိုဆိုလဲငါပြောမယ်လူလေးကြီးခုတော့မင်း9နာရီတန်ကြောင်းလေးခောက်လိုက်အောင်ကျွန်တော်ဟာတောင်တောင်နဲ့ခောက်လိုက်ရပါတယ်ကျွန်တော်အင်းစင်စံကိုတောင်ကပြန်ခဲ့ပြီးနောက်လမ်းထိပ်လက်ဖေးဆိုင်မှာလက်ဖေးတို့ခါကိုသတ္ထုကြံကလေးနဲ့ဝဲမိခင်ဆောင်မယ့်ရက်ွက်ရှိမိခင်တက်လေးစီကိုသွားပါတယ်ဦးမတီကြီးဟာကျွန်တော်ထက်စောပြီးရောက်နေပါတယ်သူဟာရင်လေးဦးတည်ထားပါတယ်ကျွန်တော်ကိုမြင်တော့လူလေးကြီးခြိုင်းထဲကပါလဲကွာဦးလေးတော့ဖို့လဖက်ရည်လေအေးကျေးဇူးတင်ပါတယ်လို့မပြောပဲမင်းအနေနဲ့ကျင့်နေမယ်ဆိုရင်တော့ငါလည်းဒီတိုင်းမနေချင်တယ်ဝါလို့ပြောတော့ကျွန်တော်ကဒီလဖက်ရည်တို့ခေါ်ဝယ်ဖို့ကိုကျွန်တော်ကစင်ရမယ့်မှတ်တိုင်မရောက်ခင်မှာစင်ပြီးလဖက်ရည်ဆိုင်မှာဝင်ဝင်ရတာပြီးတော့တမိုင်လောက်လမ်းလျှောက်ရတာဘာပြောပြောဗျာခက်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 ဝယ်ခဲ့ရတာဦးလေးရဒီတော့ကျေးဇူးတင်တယ်ဆိုတဲ့စကားလေးတော့ပြောတင်တာပေါ့
ေးกว่าခုခေတ်မှာကနှလုံးသားထဲမှာပါပဲကျေးဇူးတင်တယ်ဆိုတဲ့စကားကိုလူတိုင်းလုံးလည်းနေပြောနေတာငါကတော့အဲ့ဒီလိုနှုတ်ဖြားကကျေးဇူးတင်တယ်ကျေးဇူးတင်တယ်ဆိုတဲ့ချက်တူရဲ့စာအန်လိုစကားကိုပြောချင်ဘူးကတကယ်နှလုံးသားတွေကကျေးဇူးတကယ်ကိုတင်မှဒီစကားကိုပြောချင်တာမင်းဟာမင်းနှစ်မိုင်ပဲရှော့ရှော့ဝယ်လာရဝယ်လာရ10မိုင်ပဲရှော့ရှော့ဝယ်လာရဝယ်လာရငါကလက်ဖက်ရည်မကြိုက်ဘူးကဒါကြောင့်ငါရင်ထဲမှာမင်းကိုကျေးဇူးမတင်ဘူးဒါကြောင့်မပြောနိုင်ဘူးကဦးလေးရဲ့ပါးစပ်နဲ့တင်ရတဲ့ကျေးဇူးတော်မှာတွန့်တူလှပြီလားအဲ့မှာဦးမတီကပါးစပ်ဖျားနဲ့လွယ်လွယ်လေးနဲ့ပြောတဲ့စကားကိုအသက်ကြီးတာတော့မပြောချင်တော့ဘူးကပြီးတော့ကျေးဇူးတင်ပါတယ်ဆိုတဲ့စကားကိုတန်ဖိုးထားတဲ့အတွက်လွယ်လွယ်ကူကူငါမသုံးချင်ဘူးကတော်တော့ပါပြီဦးလေးဟာကျွန်တော်သဘောပေါက်ပါပြီခမရဟာခမရကျေးဇူးတင်ခြင်းနဲ့မတင်ခြင်းနဲ့ကျုပ်ဝယ်လာတဲ့လက်ဖက်ရည်ကိုတော့တောက်လိုက်ပြီတော့ကျုပ်လေနိပတ်တော်တွေဖတ်တဲ့အခါမှာစိုးနိုင်ခက်ခဲသောယဟန်ဆိုတဲ့စကားလုံးတွေမကြခဏဖတ်ရတယ်သဘောမပေါက်ဘူးခုတော့သဘောပေါက်ပြီဦးလေးလိုလူမျိုးကိုပြောတာပါလားဦးမတီဟာကျွန်တော်စကားကိုသဘောချပြီတဟဟအော်ကြီးပါတယ်အော်ကြီးပြီကျေးဇူးတင်တဲ့လူကလေးရေလို့လေးနဲ့ပြောပါတယ်မင်းဝယ်လာတဲ့လက်ဖက်ကြောင့်တော့မဟုတ်ဘူးမင်းပြောပြတဲ့စိုးနိုင်ခက်ခဲသောယဟန်ကြောင့်ပဲငါကငါပုံဖော်ကြည့်တာကြာပြီကွာဒါပေမဲ့ပုံဖော်လို့မရဘူးခုတော့မင်းကငါ့ကိုတော်တော်ကောင်းကောင်းလေးပုံခေါ်ပြလိုက်ပြီငါဟာစိုးနိုင်ခက်ခဲတဲ့မူတီပဲကွာကျေးဇူးတင်တယ်လို့ပြောပါလိမ့်ဦးလေးရအစမ်းပါလားဒီလိုလူကလေးရအခုအိန္ဒိယမှာဆိုင်းဘဘာဆိုတဲ့ပုဂ္ဂိုလ်ပေါ်နေတယ်သူကယောဂဖြစ်နေတဲ့လူတွေဝေဒနာပြင်းထန်တဲ့လူတွေကိုနေ့စဉ်ကဲတယ်ပြီးတော့လူတွေကိုတရားဓမ္မဟောတယ်ပြီးတော့ထရူဆန်းကြီးလုပ်ပြတယ်အဲ့ဒီခါမှာသက်ဆိုင်ရာကသူနဲ့တွေ့ပြီးဒီမှာဆိုင်းဘဘာခမရဘာလဲဆိုတာကျုပ်လို့မသိဘူးပျောက်စီဆရာတကူရှင်လားယသိသူတော်ရှင်လားကျုပ်လို့မခွဲခြားနိုင်ဘူးဒါကြောင့်ကိုဟာကိုပဲပုံခေါ်စမ်းပါငါဟာဘာလဲဟေ့ဆိုပြီးတီးကြတခုလေးပုံခေါ်ပြစမ်းပါဗျာအဲ့ဒီလိုပြောတဲ့အခါဆိုင်းဘဘာဟာစကားလေးတစ်ခုပြောတယ်ယောက်ျားနဲ့တွေ့တော့ငါဟာယောက်ျားဖြစ်နေတယ် A man the man I am man မိန်းမနဲ့တွေ့တော့ငါဟာမိန်းမဖြစ်နေတယ် A man the woman I am woman ကလေးတွေနဲ့တွေ့တော့ငါဟာကလေးဖြစ်နေတယ် A man the children I am children but when I am alone I am God ဒါပေမဲ့ငါတယောက်တည်းနေတဲ့အခါငါဟာဘုရားသခင်ဖြစ်တယ်တဲ့ဒါဘာပြောလဲဆိုတော့သစ္စာနဲ့မြေတာကိုခွဲခြားပြတာပဲနှစ်ယောက်ရှိနေတဲ့အခါမှာသစ္စာမဖြစ်နိုင်ဘူးကိုကအပရှိနေတဲ့လူကိုမေတ္တာထားရမှာကိုမေတ္တာဆိုတာညီညွတ်အောင်နေတာပဲမဟုတ်လားမဆန့်ကျင်တဲ့သဘောမဟုတ်လားယောက်ျားလေးနဲ့တွေ့တော့ယောက်ျားလုံးနေတယ်မိန်းမနဲ့တွေ့တော့မိန်းမတွေလိုနေတယ်အဲ့ဒါကိုလည်းမဆန့်ကျင်ဘူးသူတို့နဲ့လိုက်ရောညီထွေအောင်နေတိုင်းပြောဆိုလိုက်တာပဲကလေးတွေနဲ့တွေ့တဲ့အခါအော်မယ်ဟစ်မယ်စော့မယ်ကစားမယ်ခုံမယ်ပေါက်မယ်အဲ့ဒီခါကိုကလူကြီးတယောက်လိုစဉ်းစားရင်ကလေးတွေရဲ့လောက်ရဟာနှိမ့်မြို့စရာမရှိတော့ဘူးကွာဒါပေမဲ့ကလေးတွေဟာဒီလိုပါပဲဆိုပြီးမေတ္တာထားတာနဲ့ကလေးတွေကချစ်စရာကောင်းလာတယ်ဒီတော့ကလေးတွေနဲ့တူကိုလည်းပျော်ရွှင်လာတယ်ဒါဟာမေတ္တာကွာဒါပေမဲ့ကိုတယောက်ထင်းနေတဲ့အခါမှာတော့မေတ္တာမဟုတ်ဘူးလောကရဲ့အမှန်တရားကိုကိုးစားပြုရမယ်ဒါကြောင့်သစ္စာရဲ့ကိုးစားဘုရားသခင်လိုတင်စားတာပဲဘလောက်ကောင်းတဲ့ပုံဖော်မှုလဲကွာသူဟာပုဂ္ဂိုလ်ထူးကြီးဆိုတော့ကိုယ့်ကိုယ်ကိုပုံဖော်နေတာပေါ့ငါကပုဂ္ဂိုလ်ထူးလည်းမဟုတ်တော့ဘယ်ပုံဖော်နိုင်မလဲကွာဒီမှာမင်းကငါ့ကိုပုံဖော်ပေးလိုက်တာအဲ့ဒီတော့ငါကျေးဇူးတင်တယ်အဲ့ဒီလိုပြောပြီးဦးမတီဟာကျွန်တော်ဝယ်လာတဲ့လက်ဖက်ရည်ကိုနှစ်ချိုက်စွာတောက်ပါတယ်အဲ့ဒီလိုတောက်ပြီးအတော်ကောင်းတဲ့လက်ဖက်ရည်ဟေးလက်ဖက်ရည်မကြိုက်တဲ့ငါတော့အတော့ကိုအရသာတွေ့သွားပြီအတော့ကိုကောင်းလို့ပဲဟေးဒီတော့လက်ဖက်ရည်အတွက်လည်းကျေးဇူးတင်တဲ့လူကလေးဆိုပြီးကျင်ကျင်နဲ့နဲ့ကြည့်ပြောပါတယ်အဲ့ဒီနောက်ကျွန်တော်ဟာရင်းနှွေးချမ်းအိုးတဲကိုရင်းအိုးကြီးတွင်မှခရီးငယ်တဲ့ရင်းနှွေးချမ်းတွေလောင်းထက်ပြီးတော့ပကံလုံးတွေတဲထက်ထက်ဒီပကံလုံးတွေကိုမိုးဘော်ကိုကင်မြောက်ပြီးဦးမတီကြီးနဲ့တွေ့ဆုံခွင့်ပေးတဲ့အတွက်လောကကြီးကိုကျေးဇူးတင်တယ်လို့လေးလေးနက်နက်ပြောလိုက်ပါတယ်မနာဝလူကလေးဟာလောကကြီးကိုကျေးဇူးတင်ရမယ်မင်းတို့ငါတို့ကိုသူကလူဖြစ်ခွင့်ပေးတာပြီးတော့လောကမှာကောင်းကောင်းရည်တည်ခွင့်ကိုလည်းပေးတာတယ်ဒါအတွက်ကျေးဇူးတင်ရမယ်ပြီးတော့မင်းတို့ငါတို့ရဲ့တောင်းဝန်လောကကြီးကိုနားလည်ဖို့ပဲလောကကြီးကိုနားမလဲပဲလူဖြစ်ရည်တည်နေရင်လူဟာလူနဲ့မတူတော့ဘူးကွာဘာနဲ့တူလဲဆိုတော့သစ်ပင်နဲ့တူသွားလိမ့်မယ်မင်းတို့ငါတို့ကသစ်ပင်နဲ့မှမဟုတ်တာကွာကျွန်တော်ဟာရင်းနှွေးချမ်းကိုမှုတ်ပြီးတဖြည်းဖြည်းစုပ်တော့ပါတယ်အလွန်ရသာတွေ့လာပါတယ်အဲ့ဒီမှာကျွန်တော်ကဦးမတီကိုစိတ်တက်နဲ့ပတ်သက်ပြီးလေ့ကျင့်ရမနေရှင်ပြောပြပေးစမ်းပါဦးလေးဟာလူဟာစူးစမ်းရရှင်ရုပ်နယ်ကြီးစူးစမ်းလို့မရဘူးစိတ်ပါမှာစူးစမ်းလို့ရတယ်
အဲ့ဒီလိုစူးစမ်းဖို့အတွက်စိတ်လေးခြင်းခံဆိုတာမလွဲမသွေလုပ်ရမယ့်ကိစ္စပါ။အဲ့ဒီစိတ်ရလေးခြင်းကမှအရေးကြီးတဲ့အခြေခံအချက်ကြီး၃ချက်ရှိတယ်။နီးနှစ်နီးကိုမင်းဝန်ကပြောပြွားရည်လေ။ပထမနီးကိုကိုကိုဘယ်တော့မှအပြစ်မတင်နဲ့ဒုတိယနီးကို့မှာအမှန်တကယ်ရှိတဲ့အရေးချင်းကောင်းတွေကိုကို့ဘာသာထုတ်ဖို့လူနဲ့နဲ့ချီးမွမ်းစမ်းပါလို့ပြောပြီးပြီ။အခုတတိယအခြေခံနီးငါပြောပြမယ်။ပြောပြပါအောင်ဦးလေးကကျွန်တော်တို့အရန်ကြိုးရှိတယ်။အမှုဒီဟာလက်ဖက်ရည်တော်ပြီးတော့ရင်းနှီးချက်ဆက်တော့ပြီးစစ်လက်ကိုပွာလိုက်ပြီးအလွန်ကြောကြတဲ့ဓမ္မကရိကဥလသိန်းဟောတဲ့ပုံမြင်တဲ့ပုံမင်းနားမထောင်ဘူးလားဟင့်အင်းကျွန်တော်နားမထောင်ဘူးဗျဇက်ထုတ်ကွာအဲ့ဒီဇက်ထုတ်ကိုရွှေမင်းတင်မှကောင်းတော့ပြဇက်ကသေးတယ်လူကြိုက်ရမ်းများတယ်ကျုပ်နားမထောင်ဘူးပါဗျာပြဇက်လည်းမကြည့်ဘူးပါဘူးဘလို့ဟာလဲကျုပ်ကိုပြောစမ်းမအောင်ဒီလိုကွာအညာဘက်ကရွာတူရောင်မှာမောင်ဖူးဆိုတဲ့ပုဂ္ဂိုလ်တယောက်ရှိတယ်။သူဟာအစဉ်သဖြင့်အယက်မူးနေတယ်။အလုပ်လည်းမလုပ်ဘူး။မောင်ဖူးနဲ့မပြောက်ပြီးမောင်မူးလို့ပဲခေါ်တယ်။အယက်တော့ဖို့မရှိရင်ပတ်စံဝတ်တောင်းဒီရင်ပတ်စံဝတ်တောင်းဟိုလူဒုက္ခပဲဒီလူဒုက္ခပဲဆိုတော့မောင်မူးကရွာခံအမှိုက်ပေါ့ကွာ။ကလေးလူကြီးတွေကသူ့ကိုဘယ်တော့မှမလေးစားဘူး။ခေါ်တဲ့လူကခေါ်အယူလို့ခေါ်တဲ့လူကခေါ်ပေးတဲ့သူကပေး။မပေးတဲ့လူကမပေး။မပေးတဲ့လူကခွေးမောင်းတယ်လို့မောင်းထုတ်။မောင်မူးဟာဘယ်သူကသူ့ကိုဘယ်လိုပဲစစ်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 ကောင်းမှန်မသိဘူးဟေးအဲ့ဒီလိုနာရကောင်းရမ်းမှန်မသိအညွန့်တုံးနေတဲ့အယက်သမားကြီးဖြစ်နေတာပေါ့ဒီနေ့သူညမအရင်အိမ်ထဲဝင်ပြီးတော့အယက်ဖိုးတောင်းဖို့လုပ်တယ်သူညမကလည်းမပေးဘူးဒီကြားထဲသူရောက်ခါဖားကပါသူ့ကိုကျင်းလာမောင်းလာလုပ်တယ်မင်းကသတော်သားလို့ပဲလုပ်ရောမလုပ်ဘူးမင်းမရှက်ဘူးလားဟမ်ဟိုအိမ်တောင်းစားလိုက်ဒီအိမ်တောင်းစားလိုက်နဲ့ဒီတသက်တော့မင်းဟာလူဖြစ်မဲ့ကောင်မဟုတ်ဘူးလို့လဲသူရောက်ဖားကပြောတော့မောင်မူးရဲ့ဘုံကိုထိသွားတာပဲမောင်မူးကစိတ်နာသွားတယ်။ငါညမအရင်ကိုယူထားတဲ့ငါရောက်ဖွားကဒီလိုပြောရလေချင်းလို့စိတ်ထဲထိခိုက်ပြီးသူ့စိတ်ထဲမှာမင်းဒီနေ့မောင်မူးကြောင့်သိရမယ်မောင်မူးဆိုတာဘလို့လူမျိုးလဲဆိုတာသိရမယ်လို့ပြန်ပြီးကြိတ်မောင်းတယ်။တခါလေးရွာကထွက်သွားတာမောင်မူးရွာကပျောက်သွားတာပေါ့မောင်မူးဟာဝေးလက်နေနေရာကိုရောက်တဲ့နောက်မှာအရက်လည်းမတောက်တော့ဘူးအချိန်ကိုလည်းလေးမထားတော့ဘူးမလကောင်းမထားမဲနဲ့လှုပ်လှက်တဲ့အလုပ်တွေဟာဆယ်ဆက်တူပဲဟေးအဲ့ဒီလိုလှုပ်တော့လဲငွေတွေရတာပေါ့ဒီတော့မောင်မူးဟာအိမ်ပိုင်းရပိုင်းလဲပိုင်းနဲ့လူချမ်းသာဖြစ်လာတယ်။ဒီလိုဖြစ်လာလို့ဘသူကြောင့်လို့ဒီလိုကြီးပွားချမ်းသာတာလဲမောင်မူးဟာပြန်စဉ်းစားတယ်။အဲ့လိုစဉ်းစားတဲ့အခါမှာသူ့ကိုနိမဲငဆပြောတဲ့သူ့ရောက်ဖွားမျက်နှာကွက်ခနဲမြင်သွားတယ်။ရောက်ဖွားကသူ့ကိုဒီလိုမခံချင်အောင်ပြောလိုက်လို့ငါဟာစူးစမ်းလိုက်တာဒီရောက်ဖွားဟာကျေးဇူးရှိတယ်ဆိုပြီးစံပုံးစီပုံးတွေနှချောက်တွေအဝတ်ထည်တွေယူပြီးရောက်ဖွားကိုကျေးဇူးဆက်တယ်။အမှန်ကရောက်ဖွားဆိုတာမောင်မူးကိုပုံကုန်နေတယ်ဖော်ပြတာ။တကယ်တော့သူ့ရောက်ဖတ်လို့လိုက်တာမခံချင်စေကွာ။ဒါကြောင့်ကြီးပွားချမ်းသာဖို့စိတ်ပိုင်းဆိုင်ရာနဲ့ကြိုးစားမယ်ဆိုရင်မခံချင်စိတ်ကိုကြက်ကြက်နနမွေးမြူထူထောင်မှုကအရေးပေးရမယ်လို့ပြောပါလိမ့်။